လူဦးရေတိတ်တဲမှုများပြားတဲ့ဟင်္ဒရာမျိုးနယ်မှာကိုဗစ် -19 ရောဂါကူးစက်ပြန့်ပွားမှုမရှိစေရေးထိန်းချုပ်ဆောင်ကြည့်နိုင်ရန်ကွာရန်တင်းပြုလုပ်မဲ့နေရာများစတင်ဖွင့်လှစ်ထားပြီဖြစ်တယ်လို့သိရပါဗျ။ဟင်္ဒရာမျိုးနယ်မှာကွာရန်တင်းပြုလုပ်မဲ့နေရာ6နေရာသတ်မှတ်ထားပြီးအဆိုမှာနေရာများကိုမတ်လ26ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါဗျ။ဟင်္ဒရာမျိုးနယ်အုပ်ချုပ်ရေးမှူးဦးမျိုးတင့်စော်ကဆောင်ရွက်မဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါဗျ။ဟင်္ဒရာမျိုးကတော့ကျွန်တော်တို့မျိုးကနည်းနည်းလေးလူကြီးတွေသိပြီးတဲ့လူမျိုးဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့ဒီမှာလည်းရက်ခွက်ကြီးအောင်စုရတယ်အခြေအရေးရှိပါတယ်။အဲ့တော့ကျွန်တော်တို့နေရာကနေဒီမှာဒီဘက်နိုင်ငံကိုသွားရောက်ပြီးလူလုံးကန်တဲ့ဥယျာဉ်တွေလည်းဒါကျွန်တော်အကြမ်းများအဖြစ်ညားမယ်လို့ပဲကျွန်တော်ကခံမှန်းထားပါတယ်။အဲ့တော့ကျွန်တော်တို့ဒီဟာကိုယောဂါဘုံမတွေ့ရင်လည်းကွာရန်တင်းလုပ်ဖို့ကိစ္စတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကျူတူအစီအစဉ်တွေကိုဆောင်ရွက်ထားရှိနေပါတယ်။အဲ့တော့ကျွန်တော်မြို့နယ်မှာတော့စုပေါင်းနေရကျွန်တော်တို့ကုနေရကျွန်တော်တို့သတ်မှတ်စီရင်ထားပါတယ်အဲသတ်မှတ်ထားကုနေရမှာလည်းကျွန်တော်တို့ကအတဏီရမှာကျွန်တော်တို့ကဒီကျွန်တော်တို့တာဝန်ချရတာကဌာနဆိုင်ရာအကြီးအကဲ2ဦးတာဝန်ချထားပါတယ်နောက်တစ်ခါပြောရင်ကပြည်သူ့ကျန်းမာရေးဌာနကကျွန်တော်တို့ဝန်ထမ်း2ဦးပြည်သူ့ကျန်းမာရေးဌာနမှသုံးဖို့လို့ရှိရင်လည်းကအချက်အစင့်တစ်သတ်တူပြုလုပ်ရတယ်နဲ့ဒါကျွန်တော်တို့ဌာနဆိုင်ရာနဲ့တော့အလဲကျကျွန်တော်တို့ရက်ကအုပ်ချုပ်ရေးကြီးရအောင်အုပ်ချုပ်ရေးလည်းလည်းကျွန်တော်တို့တမတ်ဆောင်ထားပါအဓိကတော့ကြောက်လာတဲ့လူတွေကိုကျွန်တော်တို့စနစ်တကျသူတို့တွေကိုယောဂပြန်ပေါင်းမှုရှိစေအောင်ထိန်းချုပ်ဖို့နဲ့ပညာပေးဖို့ပြောတာတွေလည်းပါမယ်သူတို့တွေတက်တောက်တာနဲ့နာနာနေနေတဲ့မိသားစုတွေနဲ့ဟိုပြုဆောင်မှုတွေရအောင်လည်းကျွန်တော်အစီအစဉ်ဖန်တီးထားပါအလေးထားဆောင်ရွက်ပေးစေလိုတဲ့ကိစ္စရံများနဲ့ပတ်သက်ပြီးဟင်္ဒရခရိုင်လူနာသင်ရင်နာရေးနဲ့တဘာဝဘေးကူညီမှုပရာဟိတအဖွဲ့များကွန်ရက်မှအသွင်ရေးမှုယုံတာဝဲကိုနေလင်းဦးဟာအခုလိုပြောပါတယ်ဟင်္ဒရမြို့နယ်ကလူရေထူထပ်သောမြို့နယ်တစ်ခုလည်းဖြစ်တယ်။ကျန်တဲ့မြို့နယ်တည်တည်နဲ့လည်းကိုလူဆက်ဆံမှုများတဲ့နေရာတစ်ခုဖြစ်တယ်။နိုင်ငံသားအနေနဲ့နေရာပြန်အများပြားချိနေချိန်မှာရရွာနေပြည်သူများဆိုးကြောင်းကြမှုမရှိစေရတဲ့ facility quarantine အနေနဲ့ထားရှိဆောင်ရွက်ဖို့နေရာတွေကိုထာနာဆိုင်ရာတွေကစီမံပေးထားပြီလို့ဝန်တာပါတယ်။အစီအမံရဲ့အဝင်အဝိုင်းထဲမှာကိုညီကြမဲ့သူတွေအနေနဲ့လည်းလုံဆောင်ချက်ရဲ့ရည်ရွယ်ရင်းကိုအတိဖို့နဲ့ဆောင်ရွက်ဆောင်ရွက်နေကိုအထူးအလေးထားဖို့လိုပါတယ်။ဆောင်ကြည့်ခံရတဲ့လူတွေထဲမှာတန်တရားရှိလူနာပါမလာနိုင်ဘူးလို့ကျွန်တော်တို့ပြောလို့မရပါဘူး။ဒါကြောင့်ပေါ့ပေါ့ဆာဆာပြုမှုဆောင်ရွက်မှုတွေမလုပ်စေချင်ပါဘူး။တချို့တွဲခေါ်တာတွေကျန်းမာရေးအသိပညာပေးထားမှုမရှိဘဲအလွယ်တကူလာဖို့ခိုင်းတာတွေကိုကျွန်တော်တို့အထူးကြံမှတ်တင်ပါတယ်။ကိုကြီးကြမဲ့သူတွေအဖွဲ့အစည်းတွေကိုကျမ်းမာရေးဆိုင်ရာအသိပညာပေးမှုအားနည်းပြီးလုံဆောင်ချက်အဆင်ပြေုံတက်တက်နဲ့ပူပေါင်းပါဝင်ခိုင်းတာမျိုးတွေလည်းမဖြစ်စေချင်ပါဘူး။ဒါတွေဟာအကြောင်းအကျောင်းရှိလာခဲ့ရင်ထိတွေ့ခဲ့တဲ့သူတွေဘယ်သူဆိုတာမှတ်တမ်းရဖို့ခက်ခဲရှိနိုင်ခဲ့တဲ့ပြင်ယောဂပြန်ပွားမှုရှိလာခဲ့ရင်လိုက်လံထိန်းချုပ်ဖို့တော့မှကျွန်တော်အဆက်ပြတ်သွားနိုင်ပါမယ်။လက်ရှိမှာတော့ဟင်္ဒရာမျိုးနယ်မှာဘေးစီမံတင်နန်းကြောင်အထာကဒူယာတမိုင်းမူလွန်ကြောင်တလူထော်မျိုးကျုံတွန်းတဦးရွှေပုံသားကြောင်အာထာကရှာကဲအာထာကယုံတလင်နေပန်စေယုံအာထာကဓမီနဲ့ကြက်ကျွန်းတိုင်းနယ်စေယုံတို့ကို facility quarantine ပြုလုပ်မဲ့နေရာများအဖြစ်သတ်မှတ်ထားတာဖြစ်ပါတယ်